ခုဆက်လက်တင်ဆက်မယ့်သချင်းကတော့ပထမသချင်းတွေနဲ့မတူပဲတမူထူးခြားတဲ့သချင်းဖြစ်ပါတယ်။ကျွန်တော်တို့ကျင်လည်ခဲ့ရတဲ့ရေဒီယိုခေတ်ကာလာဘော်တေမဟုတ်ပဲခန္ဓာဝင်ခေတ်အောင်တသချင်းတစ်ပုဒ်ဖြစ်ပါတယ်။ဂီတစာစုဆရာကြီးရွှေတိုင်ညွန့်ရဲ့လက်ရာဖြစ်ပြီးဒေသရှင်တော်တော်များများပြန်လည်သိဆုံနေကြတဲ့တင်းတင်းတယ်တယ်ဆိုတဲ့တသချင်းဖြစ်ပါတယ်။ဆရာရွှေတိုင်ညွန့်ရဲ့လက်ရာတွေကထူးခြားစွာနေရီတီးဟန်ဝလက်တီးဟန်ရေခဲတီးဟန်ဆိုတဲ့အပိုက်တွေနဲ့အစ်စ်အချိုးအမျိုးမျိုးပြောင်းပြီးတီးခတ်ရအောင်ခက်ခဲတဲ့တန်ဆွင်တွေနဲ့ဖွဲ့ဆိုရတာမို့ကျွန်တော်တို့အတွက်များစွာပညာရခဲ့တဲ့တခြင်းဖြစ်ပါလေ။ဆရာလက်ရာဒီတင်းတင်းတယ်တယ်တခြင်းကိုယခုတီးတန်ရှင်မတ်တင်လွန်ဝိသဇင်မင်းကတမူထူးခြားစွာတီးဆိုဖြော်ပြထားပါလေ။ခံစားနားဆင်ကြည့်ပါဦးခင်ဗျာ။Loki boye tabonyi myare shin ne jima ne dai nai me me chikin moye shikan setwe jima twin tabo akong long me pyo pya ba me mong ye seiku အထူးပဲဒီပါဝဲတနခါခြေလုံးကောင်းလုံးမောက်လုံးစားကိုမပြုံးလို့ပါတယ်ကိုနဲ့တက်အားရွေးတော့ကြောတော့လောက်ကန်ကြည့်ရမယ်တကယ်တနခါခြေလုံးကောင်းလုံးမောက်လုံးစားကိုမပြုံးလို့ပါတယ်ကိုနဲ့တက်အားကောင်းရင်တည်းစလဲမြို့ကျွဲရင်တည်းစလောက်
ြောင်းဆက်သွေး